နူယာဝဲဆွဲလဲရတခိုးထောင်အဖြစ်နဲ့ကြုံတွေ့ရတော့မယ်တိုက်စစ်မှုအီဆိုရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်အခုနဲ့ထိုင်းလီတူယာတီမှာတိုက်စစ်မှုအီဆိုတယောက်တွားရောက်ကစားနေတဲ့ကာဆက်ဆက်အတင်ဟာယာတီမပြီးဆုံးခင်တည်းကတန်းစင်ခဲ့ရပြီဖြစ်တာကြောင့်အီဆိုအနေနဲ့ကတော့နူယာဝဲဆွဲလဲရတခိုးထောင်အဖြစ်နဲ့ကြုံတွေ့ခဲ့ရပြီဖြစ်ပါတယ်လက်ရှိကျင်းပနေတဲ့2023-2024ထိုင်းလီတူပွဲစဉ်32ပြီးဆုံးချိန်မှာရမ22မှတ်သားရရှိသေးပြီးအမှတ်ပေးစရာရဲ့အဆင့်18နေရာမှာယက်တီနေလဲရှိတဲ့ကာဆက်ဆက်အသင်းဟာထိုင်းလီတူပွဲစဉ်ပြီးဆုံးဖို့လက်ကျပွဲစဉ်နှစ်ပွဲကျန်ရှိနေသေးပေမဲ့တန်းစင်ခဲ့ရပြီဖြစ်တာကြောင့်တိုက်စစ်မှုအီဆိုအနေနဲ့လည်းမြန်မာပထမအဦးဆုံးတန်းစင်ရတဲ့ကစားသမားအဖြစ်မှတ်တမ်းဝင်ခဲ့ပြီဖြစ်ပါတယ်။တိုက်စစ်မှုအီဆိုဟာအခုနှစ်ဘောလုံးရာသီမှာသူ့ရဲ့အေဂျင့်ဖြစ်တဲ့မြန်မာ Special Agency ရဲ့ချိတ်ဆက်ပေးမှုအရထိုင်းလီတူကလပ်ကာဆက်ဆက်အသင်းကိုရောက်ရှိလာခဲ့တဲ့ကစားသမားတအူးဖြစ်ပါတယ်။အီဆိုကိုခေါ်ယူခဲ့တဲ့ကာဆက်ဆက်အသင်းဟာထိုင်းလီတူပြိုင်ပွဲတွေမှာနံပါတ်ဆိုးနဲ့ကြော်ကြားတဲ့အသင်းတစ်သင်းဖြစ်ပြီးတော့ပြီးခဲ့တဲ့ယာတီတွေတုန်းကလည်းမြန်မာသင်းရဲ့နောက်ခံလူဆုံးမှုချုပ်ကိုခေါ်ယူခဲ့ဘူးသလိုဒဏ်ရာပြဿနာကိုအကြောင်းပြပြီးတစ်ဖက်သက်စာချုပ်ဖြတ်သိမ်းတာတွေပြုလုပ်ခဲ့ဘူးတဲ့အသင်းတစ်သင်းဖြစ်ပါတယ်။တိုက်စစ်မှုအီဆိုဟာမြန်မာ Special Agency ရဲ့အချိန်ဆက်နဲ့ထိုင်းလီတူကလပ်ကာဆက်ဆက်အသင်းကိုရောက်ရှိလာခဲ့တာဖြစ်ပေမဲ့ကာဆက်ဆက်အသင်းရဲ့နီးပြချုပ်ကတော့အီဆိုရဲ့ခြေစွမ်းကိုမကြိုက်နှစ်သက်တာကြောင့်ပွဲထွက်ကစားကွင်မပေးခဲ့တဲ့အတွက်အီဆိုအနေနဲ့ရုန်းကန်ခဲ့ရပြီးပွဲထွက်ကစားကွင်ရရှိခဲ့တဲ့အချိန်တိုင်းမှာအသင်းအတွက်အကောင်းဆုံးခြေစွမ်းပြကစားပေးလျက်ရှိပါတယ်။အခုနဲ့ဘောလုံးယာတီတွင်နီးပြချုပ်ယာရူကိုခဏခဏအပြောင်းလဲပြေးလို့လည်းရှိတဲ့ကာဆက်ဆက်အသင်းနဲ့ဒူးတိုက်စစ်မှုအီဆိုဟာအခုနဲ့ဘောလုံးယာတီအတွက်ပြိုင်ပွဲပေါင်းစုံ25ပွဲကိုရှင်ပြိုင်ကစားထားပြီးတွင်ကိုယ်တုံးကိုရရှိအောင်ဆွမ်းဆောင်ပေးထားပါတယ်။လက်ရှိချိန်မှာတော့ကာဆက်ဆက်အသင်းဟာလက်ကျပွဲစဉ်နှစ်ပွဲရှင်ပြိုင်ကစားဖို့ကြံရှိနေသေးပေမဲ့ထိုင်းလီ3ကိုတန်းစင်ခဲ့ရပြီဖြစ်တာကြောင့်တိုက်စစ်မှုအီဆိုအနေနဲ့အသင်းနဲ့လမ်းခွဲနိုင်ခြေရှိပြီးတော့သူ့ရဲ့အေဂျင့်ဖြစ်တဲ့မြန်မာ Special Agency ကလည်းအသင်းသစ်တသင်းကိုရှာဖွေပေးမှာဖြစ်တာကြောင့်လာမယ့်ရာသီမှာတိုက်စစ်မှုအီဆိုကိုဘယ်အသင်းနဲ့တွဲမြင်ခွင့်ရရှိမလဲဆိုတာကတော့စိတ်ဝင်စားဖွယ်ကောင်းလာပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နူယာဝဲဆွဲလေယာတခိုးထောင်ဂိမ်းနဲ့ကြုံတွေ့နေရတဲ့တိုက်စစ်မှုအီဆိုရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။